မင်္ဂလာပါကလေးတို့ရေဆရာမဒီနေ့သင်မှာကတော့စတုထရန်မြန်မာဖတ်စာမှာပါတဲ့သင်ခန်းစာ7ဖြစ်တဲ့ဇမင်းသားကြီးဥပုသ်စိန်ပဲဖြစ်ပါတယ်ကလေးတို့ရေမြန်မာစာဖတ်စာတွေကစာမျက်နှာ30ကပုံလေးကိုကြည့်ရအောင်နော်ဘာပုံလေးဖြစ်မလဲခံမှန်းကြည့်ပါဦးဟုတ်တယ်ဇမင်းသားပုံလေးပါဇမင်းသားကြီးဥဖိုးစိန်ရဲ့ပုံပဲဖြစ်ပါတယ်။ဥဖိုးစိန်ဟာဇတ်သပင်ပညာကိုခိမိတိုးတက်စေခဲ့တဲ့ဇတ်သပင်ပညာရှင်တဦးပေါ့။သူ့ရဲ့အကြောင်းကိုဆရာမဖတ်ပြမယ်နော်။ကလေးတို့ကတေချာလိုက်နားထောင်ထားကြနော်။ဇမင်းသားကြီးဥဖိုးစိန်ဇမင်းသားကြီးဥဖိုးစိန်သည်မြမဇတ်သပင်ကိုခိမိတိုးတက်စေခဲ့သောဇတ်သပင်ပညာရှင်ကြီးဖြစ်ပါသည်။ဥဖိုးစိန်ကိုအိမ်မဲမြို့ခလောက်တိုက်ရွာ၌1882ခုနှစ်ဧပြီလ28ရက်နေ့တွင်ဝေးဖွားသည်မိဘများမှရထဲရွာတဲကအကကောင်းသူဖခင်ဘလို့ကိုစံထွန်းနှင့်မိခင်ဇမင်းသမီးမတ်ရွှေရုပ်တို့ဖြစ်သည်ငယ်မီမှမောင်တိုက်ဖြစ်ပါသည်ဆရာမဒီနားမှာခဏရပ်ထားအောင်မယ်နော်လီလူကြီးဆရာမခုနကဖတ်ပြတဲ့စာပိုင်းမှာခေါင်းစဉ်ဖြစ်တဲ့ဇမင်းသားကြီးဥဖိုးစိန်ရဲ့နောက်မှာဘလို့စာသားလေးပါလဲကြီးလိုက်ကြပါဦးနော်ဟုတ်တယ်အထုပ်ပတ္တိဆိုတဲ့စာသားလေးပါတယ်နော်အထုပ်ပတ္တိဆိုတာပုပ်ကိုတဦးရဲ့ဘဝဖြစ်စဉ်တစုံတဦးရဲ့အကြောင်းအရာကိုဆိုလိုပါတယ်ဥဖိုးစိန်ရဲ့အဖေနာမည်ရှိကဘလို့ဆိုတာအကတမျိုးရဲ့နာမည်ပါအများအားဖြင့်တရောင်စစ်ဒူးစစ်စတာတွေကိုဖြက်လက်စွာချိုးပြီးပမာစစ်ပမာချက်ဖြင့်ကသောအကတမျိုးဖြစ်ပါတယ်ဆရာမတို့ကပထမဆုံးစာပိုင်းကအချက်အလက်ချို့ကိုဇယားလေးမှဖြည့်ကြည့်ရအောင်နော်ဒီဘက်ဇယားလေးကိုအချမ်းတစ်ချမ်းခွဲလိုက်မယ်ဒီဘက်ချမ်းမှာဥပိုးစိန်မွေးဖွားတော့ခုနှစ်လိုမိကွန်းပါတယ်ဆိုဟိုဘက်မှာဥပိုးစိန်မွေးဖွားတာဘယ်နှခုနဲ့ဘယ်နှလားဆိုတာရေးမယ်1882ခုနှစ်ဧပြီလ28ရက်ဥပိုးစိန်မွေးဖွားရာဒေသဆိုခုနကသားတို့သမီးတို့ဖတ်လိုက်တဲ့စာပိုက်ထဲရပါတယ်ဒီဘက်မှာအိမ်မဲမြို့ခလောက်တိုက်ရွာဆိုတဲ့အဖြစ်ကိုရေးမယ်ဥပိုးစိန်ရဲ့မိဘအမည်ဆိုရင်ဒီဘက်မှာဖခင်ဘလို့ကိုစံထွန်းနဲ့မိခင်ဇမင်းသမီးမတ်ရွှေရုပ်ဥပိုးစိန်ဤငယ်နမီဆိုဒီဘက်မှာမောင်တိုက်အဲ့လိုလေဖတ်ပြီးသမ ्या ကိုလေဇာလီထဲမှာဒီဘက်မှာမိကုန်ပေးထားရင်ဟိုဘက်မှာစာပိုက်ထည့်ရရှာပြီးရေးထည့်ရမယ်နော်ဒုတိယစာပိုက်ကိုဆက်နားထောင်ကြည့်ကြရအောင်နော်မောင်တိုက်ဤမိဘနှစ်ပါးမှာဇမင်းသားမင်းသမီးများဖြစ်ကြသည်ညီအကိုမောင်နှမတို့မှလည်းသဘင်ပညာရှင်နှင့်စိုင်းပညာရှင်များဖြစ်ကြသည်မောင်တိုက်သည်ဇတ်သပင်လောကသို့ရောက်လျှင်မောင်ဖိုးစိန်ဟူသောအမည်ကိုယူသည်မောင်ဖိုးစိန်သည်ဇတ်သပင်ပညာကိုအခြေခံမှစ၍သင်ယူလေ့လာခဲ့သည်မန္တလေးတွင်ဇတ်သပင်ပညာကိုလေ့လာစီးပူခဲ့ပါသည်ဥဖိုးစိန်သည်တစားတစားကြောကြားလာခဲ့ပါသည်ဇတ်သပင်ပညာပြည့်ဝသောယောက်ျားမင်းသမီးအောင်ပလားနှင့်လည်းတွဲ၍ကပြခဲ့သည်ဒီနားမှာခဏရပ်ထားရအောင်နော်ကလေးတို့ရေယောက်ျားမင်းသမီးဆိုတာကတော့ယောက်ျားကမင်းသမီးအဝတ်အစားတွေဝတ်ပြီးမင်းသမီးလို့ကပြတာကိုခေါ်တာပါစီးပူးတယ်ဆိုတာကတော့တင်ယူလေ့လာတာကိုပြောတာပါကလေးတို့ကဆရာမဖတ်ပြပြီးတဲ့စာပိုက်ထဲကအချက်တွေကိုဘလောက်မှမမိလဲသိရအောင်ဆရာမမိကွန်းလေးတွေမိကြည့်မယ်နော်ဥဖိုးဆိုင်ရဲ့မိဘနှစ်ပါးကဘာလုပ်ကြသလဲဟုတ်ပါရဲ့ဇမင်းသားမင်းသမီးတွေဖြစ်ကြပါတယ်နောက်ထပ်မိကုံးတစ်ခုကတော့ဥဖိုးစိန်ကဇတ်သပင်ပညာကိုဘယ်မှာသင်ယူခဲ့တာလဲစဉ်းစားကြည့်ပါဦးကွယ်ဟုတ်ပါရဲ့မန္တလေးမှာသင်ယူခဲ့တာပါကလေးတို့ကမှတ်မိကြပဲနော်တော်ကြပါတယ်နောက်စာပိုက်ကိုဆက်နားထောင်ရအောင်နော်ဥဖိုးစိန်သည်စိတ်ကူးကောင်းသည်မြမဆက်သပင်ခိမိတိုးတက်အောင်ကြံစီဆောင်ရွက်ခဲ့သည်ရှိအခါကသပင်ပညာသည်တို့သည်ထိုးဆက်လုံးဆက်တို့ကိုသာကပြခဲ့တော်လဲဥဖိုးစိန်ကဇဏိပတ်ဗုဒ္ဓဝင်တို့မှ
ကောင်းလို့ရရာဇက်ဝိတ္ထုတို့ကိုရွေးချယ်၍ကပြခဲ့သည်ဒီနားမှာခဏရပ်ထားမယ်နော်ကလေးတို့အတွက်ခက်ခဲနိုင်မဲ့စကားလုံးလေးတွေကိုဆရာမရွေးထုတ်ထားပါတယ်ထိုးဇက်ဆိုတာကတော့ကြံဖန်တီထွင်ရေးထားတဲ့ဇက်ကိုပဲပြောတာပါနတ်နိပတ်ဆိုတာကတော့ဗုဒ္ဓမြတ်စွာဘုရားရဲ့ရှိဘွားကအဖြစ်အပျက်ဇက်တော်တွေကိုဂါရာရေးအတွက်လိုက်စုစည်းထားတဲ့ဇက်ဝတ္ထုအစုကိုပြောတာပဲဖြစ်ပါတယ်ဗုဒ္ဓဝင်ဆိုတာကတော့မြတ်စွာဘုရားရဲ့ဘဝဖြစ်တော်စဉ်ကိုပြောတာဖြစ်ပါတယ်ဆရာမကမိကွန်းလေးတွေမိကြည့်အောင်မယ်နော်ရှိအခါကသဘင်ပညာတွေဟာဘလို့ကပြခဲ့သလဲစဉ်းစားကြည့်ပါအောင်နော်ဟုတ်တယ်ထိုးဇက်လုံးဇက်တို့ကိုသာကပြခဲ့တယ်နောက်မိကွန်းတစ်ခုကတော့ဥပိုးစိန်ဟာအသစ်ထွင်ပြီးဘလို့ပြောင်းလဲကပြခဲ့တယ်လဲတိချစဉ်းစားကြည့်ပါအောင်နော်ဟုတ်တယ်ဥပိုးစိန်ကဇဏိပတ်ဗုဒ္ဓဝင်တွေကနေကောင်းလို့ရရာဇက်ဝတ္ထုတို့ကိုရွေးချယ်ပြီးကပြခဲ့တာဖြစ်ပါတယ်ကလေးတို့ကဇမ္မာဖပြသွားတဲ့စာပိုက်တွေကိုတေချာလိုက်နားထောင်ထားတဲ့အတွက်ဒီလိုမိကွန်းတွေကိုပြန်ဖြေနိုင်တာပဲဖြစ်ပါတယ်။ဆက်ပြီးတော့လည်းစိတ်ဝင်စားနဲ့နားထောင်ကြမယ်နော်။နောက်စာပိုက်ကိုဆက်ကြည့်ရအောင်နော်။ဥဖူးစိန်ပြီးမင်းသားအကကိုပူရီစန်းတစ်အောင်အခုံအပြန်ခြေရူးခြေကားတို့ဖြင့်ကြိုးစားကပြခဲ့ပြီးရှေးကအရက်သူတို့စုရိတ်ကတော့ဟန်အကကိုဥပုစိန်ကရေအကအဖြစ်ခညာလှပအောင်တီချွင်စန်းသစ်ကပြခဲ့သည်အဆူငိုတို့ကိုလည်းတီချွင်စန်းသစ်စေခဲ့သည်ပုစိန်အဆူပုစိန်အကဟူ၍တမှုထူးအောင်တီချွင်နိုင်ခဲ့သည်ဒီနားမှာခဏရပ်ထားအောင်မယ်နော်ကလေးတို့ရေဟန်အကဆိုတာကတော့အမူအရာနဲ့ကပြတဲ့အကတစ်မျိုးပဲဖြစ်ပါတယ်ကျင်းကဆိုတာကတော့စူပောင်းပြီးညီညီညာညာကပြရတဲ့အကတမျိုးဖြစ်ပါတယ်။ကလေးတို့တွေကြမ်းမဆိုတွေ့ပူးချက်မှာပါနော်။မမတွေအင်ဂျီစင်တူလေးတွေဝစ်ပြီးတော့ညီညီညာညာလေးတွေနဲ့ကပြရတဲ့အကကိုရင်းကလို့ခေါ်တာပါ။အခုံအပြန်ခြေရိုးခြေကဆိုတာဘလို့အကလို့ထင်လဲကလေးတို့စဉ်းစားကြည့်ပါဦး။ဟုတ်တယ်မင်းသားအကမှာထပ်မံစမ်းသစ်ထည့်ထားတယ်ကားကွက်တီးပဲဖြစ်ပါတယ်ဘူဖူးဆိုင်ဟာဘလူကမျိုးတွေကိုတီထွင်စမ်းသစ်ပြီးစူးစားကပြခဲ့တယ်လေစဉ်းစားကြည့်ပါအောင်နော်ဟုတ်တယ်မင်းသားကနဲ့ရင်းကကိုတီထွင်ခဲ့တာပဲဖြစ်ပါတယ်ကလေးတို့ကမှတ်မိတာပဲနော်ဆမ်မနာ37ရဲ့အပေါ်ဆုံးစာပိုက်ကိုဖတ်ကြည့်ရအောင်နော်ရှေးအခါကဇက်ကရာတွင်ရင်နံမီးတိုင်ကိုထွန်း၍ကပြကြသည်ဥဖိုးစိန်ကအောက်လင်းတက်မီလျှက်စစ်မီစသည်ဖြင့်ထွန်းညီကပြခဲ့ပြီးထို့အပြင်ဇက်ခုံအစဉ်အပြင်ဇက်ဝစ်ဇက်စာဆိုင်းစဉ်ပြင်တို့ကိုရိုးရနှင့်လည်းညီညွတ်အောင်ခစ်လဲမီအောင်တီထွင်ခဲ့သည်ဥဖိုးစိန်လက်ထက်တွင်မြေဝိုင်းဇက်သပင်မှစင်မြင့်ဇက်သပင်အစဉ်သို့ရောက်ရှိခဲ့သည်မင်းစိုးရတို့ရှိမြင့်ခဲ့သောဝနာကြောထင်ပွဲကိုရရှိခဲ့သည်ဒီနားမှာခဏရထားအောင်မယ်နော်ကလေးတို့တော့ခက်ခဲနိုင်တဲ့စကားလုံးတွေကိုဆရာမရွေးထုတ်ထားပါတယ်ရေနံမီးတိုင်ဆိုတာကတော့မီးစာတက်ပြီးရေနံစီရောင်စာစီနဲ့ထွန်းတဲ့အခြေပါတဲ့မီးထွန်းစရာပစ္စည်းပဲဖြစ်ပါတယ်အောက်လင်းတက်မီးဆိုတာကတော့ရောင်စာစီအိုးအောက်ဖက်မှာဖန်မြောင်းတက်ဆင်ထားပြီးတော့ရေနံစီမီးစာလေအားတို့နဲ့ထွန်းညိပြီးအမြင့်မှချိတ်ဆွဲရတဲ့မီးရင်တစ်မျိုးဖြစ်ပါတယ်။မီးဝိုင်းဆက်ဆိုတာကတော့မီးပြင်မှာပန်းပင်ပန်းကိုင်းတွေစိုက်ပြီးတော့ဝိုင်းပတ်ကပြတဲ့ရှေးခေတ်ဇက်ပွဲကိုပြောတာပဲဖြစ်ပါတယ်။ဆရာမကမီးကွန်းလေးတွေဆက်မီးကြည့်အောင်မယ်နော်။ဥပုဆိုင်ကမင်းဆိုးရချင်းမြင့်နဲ့ဘလူဘွယ်မျိုးကိုရရှိခဲ့တာလဲကိလို့ရေ။ဟုတ်ပါတယ်ဝနာကြောထင်ပွဲကိုရရှိခဲ့တာပဲဖြစ်ပါတယ်။ဥပုစိန်ရဲ့ကျေးဇူးကြောင့်မြမဆက်သပင်ဟာဘယ်အဆင့်ကိုရောက်ရှိခဲ့တာလဲကလေးတို့ရေဥပုစိန်ရဲ့ကျေးဇူးကြောင့်မြဝိုင်းဆက်သပင်အဆင့်ကနေစင်မြင့်ဆက်သပင်အဆင့်ကိုရောက်ရှိခဲ့တာပဲဖြစ်ပါတယ်
လီတို့ဟာတခြားနားထောင်ထားတဲ့အတွက်မှတ်မိကြတယ်နော်တော်လိုက်တာစာမျက်နှာ31ရဲ့နောက်ဆုံးစာပိုက်ကိုဖတ်ကြည့်အောင်နော်ထို့အချိန်ကဥပိုးစိန်ပြီးတရားဝတိမြစ်ချောင်းတလျှောက်ကိုပိုင်တင်မောကိုပိုင်ရွက်ထည်ယုံများကိုသုံး၍ကပြခဲ့ပြီးဇမင်းသားကြီးဥပိုးစိန်ဤကျေးဇူးကြောင့်မြမဇက်တပင်ပြီးမိဝိုင်းဇက်တပင်အဆင့်မှခင်မိသောဇက်တပင်အဆင့်သို့တူတက်ရောက်ရှိခဲ့သည်မြမဇသပင်ပညာကိုအကျိုးပြုခဲ့သောဇမင်းသားကြီးဥပိုးစိန်သည်1952ခုနှစ်ဒီဇင်ဘာလ22ရက်နေ့တွင်ကွယ်လွန်ခဲ့သည်ဒီလိုရွက်ထည်ယုံဆိုတာအဝတ်ထုတစ်မျိုးနဲ့လေးဘက်လေးဒဏ်ကာရံပြီးတော့ဇက်ယုံပုံစံတည်ဆောက်ထားတာမျိုးကိုခေါ်တာပါဇက်ပွဲပြီးသွားရင်ပြန်သိမ်းနောက်တနေရာရောက်တဲ့အခါမှာပြန်ဆောက်ပြီးတော့ဇက်ကလို့ရတော့အဆင်ပြေတာပေါ့ကွယ်ဥပိုးစိန်ဟာဘယ်ခုနှစ်မှာပွေလွန်ခဲ့တာလဲစဉ်းစားကြည့်ပါဦးဟုတ်ပါတယ်1952ခုနှစ်ဒီဇင်ဘာလ22ရက်နေ့မှာပွေလွန်ခဲ့တာပဲဖြစ်ပါတယ်ဒါကတော့မြေဝိုင်းစင်းနဲ့ဥပိုးစိန်လက်ထက်ဇက်သပင်အပြင်အဆင်ကိုကလေးတို့နှိုင်းရှင်ကြည့်လို့ရအောင်ပြထားတာပဲဖြစ်ပါတယ်မြေဝိုင်းဇက်ခေတ်တုန်းကဆိုရင်ဆိုင်ဝိုင်းတွေရောတခြားဒုရီယာတွေရောဟာမြေကြီးပေါ်မှာပဲအကုန်ရှိနေတယ်ကပြရတဲ့လူတွေကလည်းမြေကြီးပေါ်မှာပဲကပြရတယ်ကြီးတဲ့လူကဘေးကရက်ကြီးပေါ့နော်သိပ်ပြီးတော့ခံစားမှုမရှိဘူးပေါ့ဥပုစိန်လက်ထက်မှာဆိုရင်ကတော့နောက်သားဇက်ခုံအစဉ်ပြင်းနေပါလာပြီကပြရတဲ့လူတွေကလည်းဇက်ခုံဘဝကနေကပြရတယ်ကြီးတဲ့လူတွေကအောက်ကနေကြီးတယ်နော်ဇက်ခုံအစဉ်ပြင်းနေကသူ့ရဲ့ဇက်ယုံနဲ့လိုက်အောင်နောက်ကအပြင်အစဉ်တွေအမျိုးစုံပြောင်းသွားတော့ဇက်ကကြည့်ရတာလဲပိုကောင်းတယ်ပိုလဲအဆင့်မြင့်လာတာပေါ့ကလေးတို့ရေကလေးတို့ဟာဇမင်းသားရေဥပိုးစိန်အကြောင်းသိခဲ့ပြီဆိုတော့စာမျက်နှာ32နဲ့33ကလေးချင်ငန်းတွေကိုအိမ်မှာလုပ်ကြည့်ကြမယ်နော်တပ်ပုံအမှန်ရွေးတာဝါကျဖွဲ့တာတွေကတော့ကလေးတို့ရေးတတ်မှာပါစာမျက်နှာ33ကနံပါတ်1ဇာတ်ရာကိုနည်းနည်းပြောပြမယ်နော်သူကဇရားကွက်နှစ်ကွက်ပါတယ်ဥပိုးစိန်မတိုင်မီဇက်သပင်အခြေအနေနဲ့ဥပိုးစိန်ခေဇက်သပင်အခြေအနေဆိုပြီးတော့နှစ်ကွက်ပါတယ်ဥပိုးစိန်မတိုင်မီဇက်သပင်အခြေအနေအမှကာကြီးထိုးဆက်လုံးဆက်ဆိုရင်ဟိုဘက်မှာကဇဏိဘတ်ဗုဒ္ဓဝင်လို့ဥပိုးစိန်ခေမှာတိုးတက်လာတဲ့အခြေအနေကိုရေးပေးရမယ်ဒီဘက်မှာဟန်ကဆိုရင်ဟိုဘက်မှာရင်းအကပေါ့ဥပိုးစိန်ခေတိုးတက်လာတဲ့ဟာမျိုးဒီဘက်မှာရေနံမီတိုင်းဆိုဟိုဘက်မှာအောက်လင်းတက်မီပေါ့နားလည်မင်းနော်ကလေးတို့ဥပိုးစိန်လက်ထက်တိုးတက်လာပုံနဲ့နှိုင်းရှင်ပြီးရရမှာနော်အကျတော့ကလေးတို့မိခုနှစ်အားလုံးကိုဖြည့်ကြည့်ပါဦးခက်ခဲရှိရင်အိမ်ကမိသားစုကိုမေးနိုင်ပါတယ်နော်ဖြည့်ပြီးရင်လည်းအိမ်ကမိသားစုဝင်တွေကိုပြကြည့်လိုက်ပါဦးနော်ဆရာမကလည်းကလေးတို့ရဲ့လေ့ကျင့်ခန်းတွေကိုကြည့်ချင်ပါတယ်ဒီနေ့စတင်ချိန်ကတော့ဒီလောက်ပါပဲကွယ်အချိန်ပေးပြီးနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်စတင်ချိန်တွေမှာလည်းပြန်တွေ့ကြပါသေးတယ်နော်